ဒိုင်မစ်တို့ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရေးသူဖូចော့ရေးသားထားတဲ့အင်းမွန်တာကလာသူသတိမိုင်းကိုနားဆင်ရမှာဖြစ်ပါတယ်ဇလန်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားပွဲစားပွဲရဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်စ်တင်တိုင်းမှာသိရှိရဖို့အတွက်လည်းဘီနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာတကြီးတကြီးညာကြီးမင်းကြီးကတော့အင်ရှိကတကားကိုပို့ပြီ တစုံတယောက်ကခုန်နေတာကြောက်ဂျာနူယောခံတော့ပါဂျိုင်းနူနိုးလာပါဘာလီယာလားဟင်ညာကြီးမင်းကြီးကဘာကိစ္စလဲထူးဆန်းလွန်းလို့ဗျာထူးဆန်းလွန်းလို့ကဲထိုင်းกว่าဘာတွေထူးဆန်းနေလဲပြောစမ်းပါကျုပ်အဖို့ထထသွားတော့ဟိုဆမာကြီးရဲ့သင်္ကန်းမကလူတန်းတွေကြားလာနေညာကြီးမင်းကြီးဘလို့ပါလဲလို့တကြားထိတ်နာကိုသွားပြီးတော့ကြည့်တာဗျာကျုပ်ချင်းနဲ့အတိုင်းပဲဗျာလူတွေလူတွေဘေကောင်းနဲ့ဘလို့လျှောက်လာမှမတိဘူးဗျာပြီးတော့ဆမာကြီးရဲ့သင်္ကန်းရှင်မှာ မီွေထုံးနဲ့ဆက်လွန်မီတိုင်းမေမေတွေလည်းမြင်ရတယ်ဗျတကောင်ချင်းကြီးဗျငေခအဲ့တဲ့တွေမှမသိလို့တကြီးကိုလာပြီးတော့ပြောတာဗျအားတော့နားမရသေးဗျဟာဒါအားနိုင်ရမယ့်ကိစ္စမှအဟုတ်ဘူးကွာရန်နာရောင်နာမှာဒစင်းအဲ့တဲ့လာတယ်ဆိုတာမင်းတို့ငါတို့တောင်းရင်ကလူစိုးလားလူကောင်းလားရဲသူရွာသားတွေတက်မင်းတို့ငါတို့ကအရင်သိရမယ်လေလူကရောတော်တော်များလားကွာဟိုကြုံမြင်ခဲ့တာတော့၃-၄ရောက်ပါပဲတကြီးရဲ့သူတို့တွေဘာလုပ်နေလဲဆိုတာမင်းမကြည့်ခဲ့ဘူးလား တို့တို့ရောက်ကြတာတော့တိတ်ပြီးတော့ကြာသေးပုံမရဘူးဗျမိဘတွေကိုလည်းမြင်ရတော့ညနေစာအတွက်ချက်ပြုတ်နေတာလို့ပဲထင်နေဗျအေးကွတခခုတော့ထူကြတာပဲအဲဒီလိုပြောရင်းနဲ့ခံတော်ကကောင်းကင်ကိုတစ်ချက်မော့ကြည့်လိုက်ပြီးခုနစ်စင်ချေအမီးထောင်နေတာကိုမြင်လာတော့တကောင်းကြီးရှိပြီလို့တော့သိလိုက်ပါလေဆရာတပည့်နှစ်ယောက်လည်းဇကာတပြောပြောနဲ့ရှောက်လာပြီးခဏအကြာမှာတော့ဆမာကြီးရဲ့ကြိုးတားထိတ်ရွာပြားကိုရောက်လာခဲ့ပါတယ်တို့နှစ်ယောက်ကဆမာကြီးရဲ့တံသာထိတ်ကနေ သင်္ကန်းဘက်ကိုလှမ်းပြီးတော့ကြည့်လိုက်ပါလေ။ပါလီယာပြောတာအမှန်ပါ။သင်္ကန်းကြီးရဲ့ဆမာကြီးရဲ့သင်္ကန်းနာတဝိုက်မှာတော့မိတို့မီးတန်းတွေထွန်းညှိထားပြီးလူတွေကသွာလာလှုပ်ရှားနေပါလေ။တေချာကြည့်လိုက်တော့ဓာကြီးလင်းကားကောင်ကလည်းမြင်ရပြန်ပါလေ။ဓာကြီးတွေကသတို့ဆီကလားရိလို့ဥပုပ်သေးသေးတွေမဟုတ်ပင်ကြီးကြီးမဲမဲနေတဲ့ဒီပြေပြော်မှာခံတော်တွေ့ပူးမြင်မှုခရရတဲ့ဓာကြီးတွေပါ။ဒီလိုနဲ့ဆရာတပည့်နှစ်ယောက်လည်း나ယူဝလောက်ကြဆောင်းကြည့်လိုက်တော့ဧည့်သည်တွေကအမှတ်မဲ့ ထမင်းဟင်းချက်စားနေတာကိုမြင်လိုက်ပါလေထမင်းစားပိတာနဲ့ဒါရိနာမိဖို့ကြီးတွေဖြိုးပြီးတော့သင်္ကန်းကြီးတွေကိုဝင်သွားပါလေနောက်တော့တယောက်မှပြန်ပြီးတော့ထွက်မလာတော့ပါဒီခါမှာတော့တကြီးနဲ့စေရင်မှုလဲတရားထိတ်ကနေပြန်လာခဲကြပါရင်ကဲမင်းဒီလိုလုပ်ကွာဆာမကြီးရဲ့သင်္ကန်းတွေကိုဒစိန်ဧည့်သည်တွေ5ယောက်ရှင်းနေတယ်ဘာကြီးစမှန်မသိတော့နူနူကြာကြရှိကြဖို့စေရင်မှုတွေကိုဒီညပဲတုံတိုတေတေပြောတာဒီလိုပြောလိုက်ပြီးတော့ သူရဲ့အိမ်မက်ကိုပြန်လာခဲလိုက်ပါရင်အဲ့ဒယ်ရီရဲ့ကိစ္စကိုတော့မနေ့ဖြစ်မှာဘလို့ဆုံတဲ့မေးမြန်းရမယ်ဆိုတော့လေတွေးလာမိပါ යි အောင်မလီတော့တကြီးမင်းကထကြွလုံလာရှိနေလိုက်တာခုထိအဲ့ညာကမထသေးဘူးဒီမှာတော့သူ့ရဲ့အဲ့ညာဘေးကိုလာပြီးဂျာနုကခြေဆောင့်မီထန်းချလိုက်တော့တကြီးကံတော်လေလက်ပြီးတော့နှိုးလာပါရင်နှိုးလာလာချင်းမှာတော့ညာကအဲ့ဒယ်ပြန်လာတက်ပြီလို့ထင်လိုက်ပြီးလန့်လန့်ဖြန့်ဖြန့်နဲ့ငောက်ခနဲထိုင်မိပါ යි ဘပါဘပါလဲဂျာနုဘပါဘပါလဲဘပါလဲ မေးမနေနဲ့ကျုပ်တို့မိန်းမတွေဟာနှာခေါင်းမပိုင်ချီးဆားမယ်ဆိုရှင့်စကားယူပြီလို့ခုတော့ကျွန်တော့်မမာဘာမှရရမှာမဟုတ်ဘူးဆမ်ပါကြီးစကားကိုရေရွံ့ကြီးကြီးနားထောင်ပြီးဟိုဥအမေအပွင့်မှုကြီးတွေစုကောက်ထားကြတဲ့ဟိုပြုတ်မนูလေးတွေရဲ့အမေအဖေတွေဆိုရကြသလားမပြောနဲ့စားတမိုးစာပြင်ကြီဥကြေးခွတ်မှန်ပြီးပင်းပီးကစားစုံတကာစိတ်ရှင်ရှင်ကတော့ခုထက်တည်းအိတ်ကောင်းတော့နော်ကျုပ်အခုရွာပြပြင်လာလို့တင်းစုံကြားခဲ့ရပြီ ဟာဒီမိမကလည်းစောစောစီစီဒေါ်ជីမိုးကြီးနဲ့ဘာတွေပြောနေတာလဲမိ야ဘာလဲကွာအရင်မသိအဖျားမသိနဲ့အော်ကျုပ်ကအရင်မသိအဖျားမသိဟုတ်လားပြောပြီးပါဘကောဒီဘာမဟုတ်တဲ့အအုအမြစ်တွေငဟင်မောတင်မလာနေဆိုတာရှင်ပစက်ကပြောနေတာလီခုလည်းဒီဘာမဟုတ်တဲ့အအုအမြစ်အပွင့်တွေဆမ်မာကြီးပြောတဲ့အချိန်ရှာကောက်ဆုထားကြတဲ့လူတွေဘာတွေရကုန်ချပြီလဲဆိုတာရှင်သွွားကြည့်လိုက်အောင်ဂျာနူကသူ့ရဲ့ယောက်ျားကိုစောစောစီစီရရင်တွေ့ပြီးတော့ ရောင်မြောင်ဖြားကိုတုတ်တီးတုတ်ပြနဲ့ထွက်သွားပါရင်သူကလည်းတွီတွီဝေဝေနဲ့ထပြီးတော့လိုက်လာပါရင်လန်တစ်ဝက်ကိုရောက်တော့ပါလီယာနဲ့မျက်နှချင်းဆိုင်ဆုံးပြီးပါရင်တကြီးကိုကြုတ်ပြောမလို့လာတာဗျညကမိုးလင်းကနီးမှာအိတ်ပြော့သွားလို့နင်းနေနောက်ကြသွားတယ်ဗျအေးရောင်မဘောက်ထုလေကွာညကအဲ့တည်းရရဲ့ကိစ္စလေဟုတ်တယ်တကြီးရဲ့ညကရောက်လာကြတဲ့ဆမာကြီးလောပန်နေမှာစားရီတော်တော်များများပတ်လာတဲ့တဲ့အဲ့ဒါဟိုဂျင်ကဆမာကြီးကြောက်ပြီးတော့ဆူတာကြပါ စာနဲ့လဲလို့ရတယ်ဆိုတော့ဥရေအမြင့်တွေအပွင့်တွေຫມູ່ကြီးတွေနဲ့လောပန်တွေကလဲနေကြတယ်ဗျအခုတချို့တွေဆိုရင်စားတမိုးစားတော့မကတော့ဘူးဗျကျုပ်တံသာနာကတော့သွားပြီးတော့လှိလာခဲ့တာဗျဟိုရွာဖျားပိုင်းကပြုံမနူးလေးတွေရဲ့အမေတွေစားရခဲ့လို့ကောက်ကုံမတက်ပြန်လာတာဗျစမာကြီးရဲ့တံသာထိုင်မှာတွေ့ခဲ့တယ်အဲ့ဒါကြောင့်တကြီးစီကိုခမန်းကန်းကန်းလာပြီးတော့တရင်ပို့တာတကြီးကျုပ်တို့အချိန်နေသွားပြီးတော့လှိလာရင်ကောင်းမယ်ဗျတော်ကြတယ်ဆိုတော့လေနှစ်ယောက်သားကတော့ ပေါ်ပေါ်ထင်ရင်တော့ဆမာကြီးရဲ့တံတားထိပ်ကိုမတွားရဲပါဘူး။သူတို့တွေကတော့အခုစားနဲ့လဲပြီးရနိုင်ရတယ်ဆိုတော့ဥရိယအမြင့်တီးຫມုပ်ကြီးတွေကိုအရင်ဆုံးကအလကားပါ။မင်းတို့ဆမာကြီးကဝဆိတ်နဲ့မုံထုံနေပြီးတော်ပြောတောင်ပြောပြောနေတာလို့ရှုံရှားပြောဆိုထားတာကြောင့်တံတားထိပ်ကိုချုပ်နေခဲ့ပဲ။ဆရာတပည့်နှစ်ယောက်ချောင်းပြီးတော့ကြည့်ရဲပါ යි ။တံတားထိပ်မှာတော့စားနဲ့အဝတ်ထည်တွေအုတ်ခွဲပကန်းရလာတဲ့သူတွေကစကားပေါပေါဖောက်လာတဲ့အတိုင်းကိုကြားနေရပါ යි ။ ဒီနှစ်စားငက်ပြီးထနေကြတာဆမ်မာကြီးရလီရျက်ကျူးရွာကျူတော့တကယ်ပြုတ်နိုင်နေပုတ်ကုတ်တူပုတ်ကုတ်မြက်ပါပဲတော့အခုဆိုဆမ်မာကြီးကျေးစုကနေသလားတိတ်ဟုတ်တာပေါတော့ဟိုရုံးကဆိုကျုပ်တုတ်တောက်အောင်ဆေးမီရေခတ်ခဲ့ကြတာအချိန်ကုန်လူပဲမဲအခုသူ့ရေပေးလုတ်ပေးထားတာဘလို့ဟန်ကြလဲကျူတတာတွေထိုးတက်ကြလို့တောင်ရားဆိုလေအချိန်မရေတော်လာနိုင်ကြပြီဟိုရုံးကတောင်ရားစပားဆိုတော့တရိတ်စံနေဝင်းဝင်းဖြက်လို့တနေ့တနေ့ဝန်းစားတော်မဖူလုံဖြစ်ခဲ့ကြရတာ ခရိုဆမ်မာကြီးဆရရဟပေါက်တယ်ညှောက်လို့တောင်ယာနာဘယ်တိတ်ဆန်းမာတော့မှတကောင်တမိမတိရေးကြတော့ဘူးဒီဆမ်မာကြီးဟာွှာတကြီးလှုပ်ဖို့တော့ကောင်းနေပြီဟုတ်ပါတော့နောက်ငါတို့စပားထောင်စံဖို့ရတာမပင်ပန်းရအောင်လီရဟနဲ့စပားထောင်စံဖို့ဆောင်နေလဲလှုပ်ပေးအောင်ပဲရောင်းမာကြီးပြောတယ်လို့ွှာတကြီးမဟုတ်ဘူး네장원ကိုအရက်လူကြီးတွေဥတိုင်းသွားလျှောက်နေကြပြီတောင်မင်းကြီးတို့လောက်ခိုင်းမှုကောင်းနေဆမ်မာကြီးပါ ခဏနေတော့သူတို့နှစ်ယောက်လည်းအင်ကိုပြန်လာခဲကြပြီးတော့သူတို့နှစ်ယောက်လမ်းခွဲခါနီးမှာတော့ကဲယာတီဦးရူကတော့ကောင်းလာပြီကွာဒေါ်ပန်းနေစီကစားကုန်မရပေမဲ့သူကရိုးလိုက်ပြီးတော့ထွက်နိုင်မှာပါကွာဟိုဘက်ကိုသွားဖို့လည်းအချိန်မီပါသေးတယ်အဲ့ဒါလူတွေကို DD2 ရဲ့ရေခဲတောင်ကိုတက်ဖို့စောောလိုက်ကွာအင်ကိုရောက်တဲ့အခါမှာတော့သူ့ရဲ့ခြေတံကိုကြားလာနေဂျာနူးကမိဖို့ဆောင်ကထွက်လာပြီကဲစုပ်ပြောတာအခုရှင်ကြီးနိုင်ပြီလားဆမ်မာကြီးပြောတော့ကသာ ကျောက်တို့အဲ့ဒီအဟုအပွင့်အမြင့်တွေရှာထားလိုက်ကြရင်ခုလိုဆိုစားတပိုးစာအသာကလေးမရပါလားဆမာကြီးရဲ့စားကိုမရလေဘာမှမပူပါနဲ့ဂျာနွေရအခုရာဒီဦးတို့ကတာယာနေပြီပဲကွာမင်းတို့နေစားမငက်เสียရပါဘူးစိတ်ကြငါမနဲ့ဖြံကိုရေခဲတောင်သွားပြီးတော့တက်မှာပါဘာမှပူမနေနဲ့ကျောက်ကစားမစားရမှာပူလို့ပြောတာမဟုတ်ဘူးခုဆမာကြီးစားရထားလိုက်ကြတဲ့သူတွေစီတလားမြတလားမြသွားတောင်းရင်လည်းအချိန်မီပြေးကန်းကြပါပါ ဟိုတော့ငါတကြီးကတော်ကြီးစီတို့ဒီလိုပဲလာတောင်းနေကြတာလေခုတော့တကြီးကတော်ကတို့စီတပြန်မြင်တာအောက်ကျခံပြီးတွားတောင်းရဗာမအောက်ကျခံပြီးတွားတောင်းရမလိုပါဘူးလို့ပြောနေတာမင်းနဲ့ဖြဲပဲငါတို့ရေခဲတောင်ကိုသွားပြီးတက်တော့မင်းရှင်တို့ယောက်ျားတွေအသက်အနည်းရေပဓာနမထားဘဲဝေးတီမြေခေါင်နဲ့ရေခဲတောင်ကိုကရိုးသွားပြည့်ချောင်းကူးမြေဖြားတောတောင်းတွေကြော်ပြပြီမှရှာကြွေးခဲ့ကြရတဲ့စားကျွန်တော်မတို့မြှူကြမယ်ထင်သလားဟေး တက်တက်လုံးငါရှာခဲ့တဲ့စားကိုစားလာပြီးជីပြင်းနေတဲ့ကောင်မရိကောင်များဟင်ជីကြီးကြေကြေမြုံမကြဘူးဗာလေးနဲ့မင်းငါကအရှက်မတိုက်နဲ့တော့ဂျောင်းတို့စားတယ်မကဘူကဒီနေ့မင်းကငါသူများတဲ့ပို့ပြီးတော့မစင်နိုင်လုံမပေးနိုင်ဘူးဆိုရင်ငါ့ကိုပြစ်တော့ငါကျင်းနေတယ်။ဩကုံကုံပြောလိုက်မယ်ကွာဆံမကြီးကငါထက်တာလို့မင်းဆံမကြီးရဲ့မယားတွားလို့ချင်းလဲလှုပ်ကွာငါငပြောပဲအုံးမွေးနဲ့တော့ထိုက်ပြီးတော့ပို့လိုက်အောင်ပဲရှင်ပါဆက်ကထတ်လိုက်ရင်ဒီစကားကပဲ ကျုပ်ကဆမ်မာကြီးမြာတော့လို့မယ်လို့ရှင်ကိုပြောရသေးလားကဲပြောဟိုတုန်းကတော့မှဆမ်မာကြီးကဒီဥဒီအပွင့်တွေကိုဒီလိုဒီလိုပြောပါတယ်ဆိုတာရှင်မင်းမရှုံမပြောခဲ့ဘူးလားအဲ့ဒီတုန်းကသာရှင်ကဆမ်မာကြီးကပညာဆုံးအတတ်ဆုံးတဲ့လူမဟုတ်မဟုတ်ဘူးမပြောနိုင်ဘူးမင်းသူပြောတယ်လို့ရှာစုချင်းစုတ်ထားပါလားလို့ရှင်ကပြောလိုက်ရင်ကျွန်တော်မနေမလားသူများလို့ရှာစုထားမှာပေါ့ခုတော့ရှင်အိမ်ပေါ်တော်တင်မလာနဲ့ဆိုခုကျုပ်ပြောတာလွန်သလားအရင်ချိန်မှာပဲ သူသားဆိုင်ဝိုင်းရဲ့တံကိုကြားလိုက်ပြီးတော့အိမ်ရှိကိုလှမ်းမီကြည့်လိုက်တော့ချက်ချင်းပဲအိမ်မေါ်ကိုပြေးတက်လာပြီးပြောပါတယ်။သူနဲ့ဧည့်သည်တွေလိုက်လာတဲ့အချိန်ဧည့်သည်နှစ်ယောက်ကတော့အိမ်ရဲ့ရှိပဲမင်းတက်လေကားမှာမတက်ရဲပြီးတော့အိမ်မေါ်ကိုကြည့်နေပါလိမ့်။မိမယာနှစ်ယောက်လည်းရုတ်တရက်အံဩပြီးတော့တမ်းပြီးတော့ကြည့်နေကြပြီးအရင်ဆုံးတတိယသူကဂျာနို့ပါ။စာကိစားနဲ့ပတ်သက်ပြီးစောစောကမှသူမင်းမနဲ့စကားများတာဖြစ်ပြီးတော့အခုဆာမကြီးနဲ့တူတော့စားရီပါလာတဲ့သူတွေက အိမ်မော်ရောက်လာတဲ့အခါမှာတော့간တော်တယောက်ကဒေါသပဲဖြစ်ရမလို့ကျေးဇူးပဲတင်ရမလို့နဲ့ဘာပြောလို့ပြောရမှန်းမသိဖြစ်နေပါလေ။တကြီးမင်းရှိပါရဲ့ရှင်အိမ်မော်ကြွကြပါထိုင်ကြပါရှင်။ဟုတ်ကဲ့ပါဗျာ။ကျုပ်တို့ကတကြီးမင်းကိုဂါရဝလာပြုတ်တာပါ။စာမကြီးကိုမေးတော့သူသားကလည်းသင်္ကန်းထဲမှာလာလာနေတတ်တယ်ပြောတာနဲ့အဲ့ဒါသားကိုရှာပြီးတော့ကျုပ်တို့တွေခေါ်လာခဲ့တာပါ။ဒါကတော့တကြီးမင်းတို့အိမ်အတွက်စားနဲ့တကြီးတော်တို့အတွက်ဝိတ်ဆုံပါ။ဒါကတကြီးမင်းအတွက်ဝိတ်ဆုံပါဗျာ။ တကြီးမင်းနဲ့တကြီးကြော်တို့မှာဒီလိုလိမ့်မအတိတက်တဲ့ตาလေးတယောက်ရှိမှန်းမသိလို့သူတက်ဘာမှမပါတာကိုတော့ခွင်လုံပေးကြပါဗျာအရှေးမကြည့်ပါဘူးရှင်ကျွန်တော်တို့အစ်ရဲ့ဟာဒီနှစ်တယောကြီးခိုင်းမလို့တော့ဖြစ်နေတာခုလိုလောပန်းကြီးတို့စားရီယူလာတဲ့ဈာကတွေကလောပန်းကြီးတို့ကိုချမတို့ကလည်းကျေးဇူးတင်မစုံဖြစ်နေကြပါဗျာဟုတ်ပါတယ်ဗျာဈာကတွေကလောပန်းကြီးတွေကိုကျုပ်တို့တွေကျေးဇူးတင်နေတာပါဗျာကဲအခါရည်လေးတုံးဆောင်ပေးပါ မနာဖို့ရှင်ကျွန်တော်မတို့ရွာကျူရဲ့ကျူဆံမကြီးလုတ်ပေးထားတာတွေခုဆိုမနှဲပါဘူးတ다가ရရေပင်ရတတိယံတွေကို၆တဲ့ဆက်ရက်ဟတ်တွေရပြီအခုရွာမှာတယောက်ယောက်နားမကျမ်းပြင်ရလဲကျွန်တော်မတို့မှာဒီဆံမကြီးပဲအကူညီကြားရပါတယ်ရှင်အမှန်ကတော့ကျွန်တော်တို့အလုံးကဆံမကြီးကိုပဲကျေးဇူးတင်ရမှာဗျဆံမကြီးလမ်းပြပြီးခေါ်မလာဘူးဆိုရင်ကျွန်တော်တို့ ਨੇ တကြီးတို့လဲတွေ့ကြတေးကြွမ်းကြမှာမဟုတ်ဘူးလေဗျာ ဟုတ်ပါတယ်ဗျာဟုတ်ပါတယ်။ဆမ်မာကြီးကအခုလေဒေါ်ပန်ကြီးတွေကိုခေါ်လာတာကျေ ए, းဇူးတင်စရာမဆုံးပါပဲဗျ။အရင်ကမှတို့ရဲ့သားလေးကဗိုက်စာတယ်လို့ပြောတာကြောင့်ဟုတ်ရပါတယ်ဗျာကလေးကိုထမင်းကျွေးလိုက်ပါတကြီးကတော့ကျွန်တော်တကြီးမင်းနဲ့ပြောလေရပါတယ်။ဟုတ်ကဲ့တကြီးကတော်တို့ရဲ့ကဒီဥတွေအမြစ်တွေအပွင့်တွေမျိုးတွေကိုကျွန်တော်တို့စီမှာစေဖြစ်နေတုံးလို့ရပါတယ်။အဲတမိုးအရှိဆုံးကတော့ဟောရီကအမိုးပဲဗျာ။ ဂျီမိုရီက90ချော်ပါယောဂါကိုပျောက်တယ်လို့အနောက်တိုင်းဆရာဝန်တွေရောတိုင်းရင်ဆေးပညာရှင်တွေကပါအတိအမဲ့ပြုထားတယ်ဗျ။ဒါကြောင့်နောက်နှစ်တွေလေဒီလိုဆေးပင်ဆေးမြစ်တွေဆေးဥတွေမျိုးတွေကိုများများလေးရှာဖွေစုဆောင်းထားဖို့ကျွန်တော်တို့ပြောထားခဲ့ပါမယ်။ဟိုဒါနဲ့တကြီးမင်းအနေနဲ့ကလည်းရောသူရွာသားတွေကိုနောက်နှစ်အတွက်စော်ဩထားပြီးဖို့ကျွန်တော်တို့လာပြီးတော့တောင်းပန်တာပါ။တောင်းပန်စရာမလိုပါဘူးရှင်။တောင်းပန်ကြီးတို့နောက်နှစ်နောင်ခါဆက်ဆက်လာခဲ့ကြပါ။ကျွန်တော်မတို့တရွာလုံးကိုစော်ဩထားလိုက်ပါမယ်စိတ်ချပါ လုံးပန်းကြီးတို့နဲ့ကျွန်တော်တို့ခုလိုကုံပြက်စည်းဖလဲရေးမိတ်ဆွေဖြစ်ကြရတဲ့အတွက်ကျွန်တော်တို့တရားလုံးလာလဲဝမ်းသာနေကြပါဗျ။နောက်ဆိုကျွန်တော်တို့တရားလုံးသာမဟုတ်တနေ့လုံးကိုပါစောအုံးထားလိုက်ပါမယ်စိတ်ချပါ။ဟုတ်ကဲ့ပါဗျ။အော်ဒါနဲ့တကြီးတို့တို့စီမံလဲတကြားတွေလည်းတော်တော်ပေါ့တယ်ချင်းနေဗျ။ဟုတ်ကဲ့စိတ်တွေကတော့တော်တော်ပေါ့ပါတယ်။ဒါလူကိုအနေပြုတ်လို့ပဲပြစ်တဲ့ရတဲ့စိတ်တွေရပါ။ဟိုစိတ်တွေကပေါ့ပြီမဲ့လူကိုအနေမပြုတ်ဘူးဆိုတော့ကျွန်တော်တို့မဟုတ်သေးတာတက်လီတက်ထောင်မရှိပါဘူး။ မလွဲမရှောင်မပဲပြစ်တက်လိုက်တဲ့ကြက်တဲ့ရည်တွေပါ။အော်တကြီးကမောက်ဆိုးလုံ ओ, းလေးလှုပ်နေတာဗျ။ဟုတ်ပါတယ်ရှင်။ကျွန်တော်မရောက်ကြဒီနေ့တော့ဝိုက်မှာမောက်ဆိုးကြော်တိတ်ခါရပါ။ဟိုလင်းကားနေ့ကဆိုရင်ဘိုးဆင်ပေါင်းဆက်ဘဲမောက်ဆိုးမှမရခဲ့ဘူးမပစ်ခဲ့ဘူးတဲ့ရှီခဲတောင်ပေါ်ကဖုတ်ဘလူးကြီးတခံတော်တက်ပြရဘူးပါလေ။အော်ဖုတ်ဘလူးဆိုတာကျွန်တော်တို့ကမကြဘူးဗျ။ဘလိုကောင်မျိုးလဲ။ဟိုဖုတ်ဘလူးကြီးရဲ့အခြေကောင်တွေဘာရရောကြက်တဲ့ရည်တွေလိုလှုပ်ထတာမရှိဘူးလားဗျ။ တက်ဆီလောက်မြင်မှုလေရှိအောင်ကြည်ကျင်နေပြ။အော်အဲ့ဒီဖုတ်ဘလူးတရေကတော့တောင်မင်းကြီးစင်မှာဆက်တာထားပါရယ်ပြ။ဒါဆိုအကောင်ရဲ့ပုံစံကားရော့ပြ။ပုံစံကားတော့ဖုတ်လို့ပါပဲ။အဲကြီးလုံတော့ဖုတ်ဘလူးလိုခေါ်တာပါ။ဟုတ်ကဲ့ပါဗျ။ဒါနဲ့တကြီးမင်းတို့ကဟိုချစ်တဲ့ရေတွေရောမယောင်းဘူးလားဗျ။ရောင်းနာဝဲတာတော့ဒီရက်မှာအလေးထားမရှိပါဘူးဗျ။တစ်တေရေတွေကလည်းမောက်ဆိုးအိမ်တိုင်းမှာလို့လိုတစ်ချက်နှစ်ချက်တော့ရှိပါတယ်ဗျ။ဒါဆို စားနဲ့လဲမယ်အဝိထင်နဲ့လဲမယ်ဆိုရင်ရောချောင်းကြမလားဗျမသိဘူးနော်လောပန်ကြီးတို့အုံတက်မယ်ဆိုရင်ကျွန်တော်တို့ကအမတ်တွေကလက်ဆောင်အဖြစ်တစ်ချက်ပေးလိုက်ပါမယ်စားနဲ့အဝိထင်နဲ့လဲမယ်ဆိုလေကျွန်တော်တို့ကလေးမှရောင်းကြမှာပါဟာဒါဆိုရင်တော့ဟမ်းကြလိုက်တာဗျကျွန်တော်တို့ဒီကြတိရည်တွေရောင်းလိုက်ပါဗျဒေါ်ပန်ကြီးတွေကသူတို့တည်းအဝိထည်တွေအပြင်သူတို့ရဲ့သားကိုလည်းကြောက်စင်းပီးကိုရဲရဲရော်ရော်ပေးလိုက်တော့သူတို့ကလည်းစိုးစိုးကပေးထားတဲ့ကြတိရည်တစ်ချက်အပြင်တော့ နောက်တဲ့အိမ်မှာရှိနေတဲ့ကြက်သေးလေးတွေကိုလည်းအတုံးလှဲ့ပြလိုက်မှဖြစ်မယ်လို့간တော်နဲ့ဂျာနူတို့ကလူမိုရေးရအနှလဲလိုက်ပါတယ်တကယ်တော့လောပန်ကြီးကဒီယုံမြင်လို့တချုံကိုထွင်းလိုက်ပြီးဂျာကိုတကြီး간တော်နဲ့ဂျာနူတို့ကယူသားတဲ့တောင်ပေါ်သူတွေပြပြီးလုံးဝမယိမ့်မီမတိလိုက်ကြပါဘူးဒီလိုနဲ့ဂျာနူရဲ့ထူးခြားတဲ့ရုပ်ရည်ကိုကြည့်ပြီးမြောက်ပြန်ပြောစုံမင်းမြန်ချပြီးတော့ဂျာနူရဲ့အဖွားကလောပန်ကြီးတို့အပြီကဖြစ်တာကြောင့်ဆွေမျိုးဆက်ပြီးတော့ဒွေတောင်ပေါ်မှာဖွက်ခဲ့ပြန်ပါလိမ့် ဒီကောင်မာဂျာနူတို့ကနှမကြီးမောင်ကြီးအကိုကြီးဆိုပြီးတုံတုံပြောဆိုပြီးတော့တကယ်မောင်နှမယင်းချားတယ်လို့ခင်မင်သွားခဲ့ပါ යි ။တော်ပန်ကြီးတို့ကတကြီးကံတော်ကိုလည်းသူ့ရဲ့ညီကိုတော့ခေါ်ပြီးတော့စီယုံလိုက်ပြီးတခုရောင်မှရှိတဲ့မောက်ဆိုးတွေစီကတစ်တေရွေတွေတိတိစံနေတဲ့သေရွေတွေဥချိုတွေအယိုးရင်တွေတီးချေတွေဓာ ड़ी ကိုဝဲယူလိုတဲ့အကြောင်းဒါပေမဲ့ဒီနေ့မှာတော့ဆမာကြီးရှော်ပဲစုဆောင်ထားတဲ့ပြစည်းတွေနဲ့လဲပြီးသူတို့မှနောက်ထပ်လဲလဲစရာစားနဲ့ သူတုံးကုန်ပစ္စည်းတွေမရှိတော့တာကြောင့်သူတို့ကိုယုံကြည်စိတ်ချရင်တော့နောက်နေ့မှာလည်းသူတို့တွေကမဟုတ်ကြလာကြမှာဖြစ်ပြီးအကျွေးပေးနိုင်ရင်လဲပြီးတော့ပြန်လိုက်ကြဖို့တကြီးကံတော်ကိုယ်တိုင်တက်တဲ့ဖြင့်အမကံလိုက်ပြောပြီးတဟူရောင်မောက်ဆိုးတွေစီကကြည်တိရင်းတဲ့ဥချိုတွေအေးရွှင်းမှမကြမ်းတိရိစံတော်ထွက်တဲ့ပစ္စည်းတွေကိုအကျွေးဝယ်သွားပါရင်သူဆန်းနာကတော့သူတို့ကိုတကြီးကံတော်ရဲ့မိသားစုကအလကားပေးထားတဲ့ကြည်တိရင်းတဲ့နောက်နေ့အတွက်လဲထားကြတဲ့ကြည်တိရင်းတဲ့ တော်တိတ်စံနေရဲ့ဥကြွေတွေအယိုးရှင်းလေးကိုတော့စမာကြီးရဲ့သင်ငန်းကိုချက်ချင်းယူမသွားပဲတကြီးရဲ့အိမ်မှာပဲစုပုံပြီးတော့ထားခဲ့ပါတယ်။သူတို့တွေပြန်လာနေမှယူလာမှာဖြစ်တဲ့အချိန်မှားထားခဲ့ပါရင်။ကဲဂျန်နူဘယ်နဲ့ရှိတာကွာ။မင်းတို့ငါစောစောကမပြောဘူးလား။ဘာမှမဟုတ်တဲ့ပေါက်ကရဥတွေအမြစ်တွေအပွင့်တွေကိုအပင်မခံပြီးတော့စုကောက်မထားရင်လေ။ငါဖုံငါကန်နဲ့စားတဲ့အဝတ်ထည်တွေအိမ်မေါ်ကိုအလိုလိုရှားလာပြီလေမတွေ့ဘူးလား။အော် តាရှင်ဖု个个ံးရှင်ကံចောင်哪怕哪怕းယောက်လာတာမဟုတ်ဘူးလားចောက်မောင်ကြီးအကိုကြီးမြောင်ဒီအရောက်လမ်းပြခေါ်လာတာဘာတူလဲဆိုရတော့ရှင်ခုတိမစင်းစားမိသေးတာအံ့ပါတော့ဪမင်းတို့ဆမာကြီးမခေါ်လဲကွာငါယောက်ဖတွေကငါဖုံငါကန်နဲ့ယောက်ကိုယောက်လာမှာပဲဟုတ်ပါရဲ့ဖုံးရှင်ကံရှင်ကြီးရှင်လောပန်းတွေကိုအိမ်ရှင်မမြင်လိုက်တော့ရှစ်မျက်နှာကြီးဘလို့ဖြစ်နေလဲဆိုရတော့ကြောက်လူတော်ခေါ်ပြထားလိုက်ခြင်း ਨੇ အခုဒီလူအစင်ပြောင်ကျွန်တော်မျိုးမှဝင်ပြုတ်လိုက်လို့မဟုတ်လား ရှင်လိုတာအတီးအတာလုပ်နေလောပန်းတွေနဲ့ကျုပ်တို့သွေးတော်မှောင်မှလည်းဖြစ်မှာမဟုတ်ဘူး။တာကြီးဆိုင်ကလည်းကြောက်စိမ့်ပ ରି ရလိုက်မှာမဟုတ်ဘူး။ဒါလည်းရှင်ပြပြနေတဲ့အဲ့နှစ်၂၀ပေါင်းပြီးမှကျွန်တော်မှနှုံမန်းအမှဲတိတော်တယ်ဆို။အဆကတော့လင်းကိုချစ်စနိုးနဲ့ပိတ်တော့ပြီးနှုံရောက်အယောင်ဆောင်နေတယ်ထင်ဦးမလား။ကဲပြောလေ။ပြောရမယ်။အော်ဒါတော့ရှင်ကပြောရအောင်မေ။ဟုတ်တယ်လေပြောရမှာပေါ့။ငါအနှစ်၂၀ကြောကြောပေါင်းလာတဲ့မိမ နှုံမအဘလိုတွေးမိတာဒီနေ့မှပဲမိမကတဲတော်ပါလားဆိုတာသိရတယ်တကယ်ပြောတာဟဒေါပန်ကြီးတွေကိုမမြှော်လင့်မယ်တောင်းနေတူအိမ်ရှိမှပြင်လိုက်ရတော့ငါလမ်းသွားတာတော့အမှန်ပဲကွာကြေးကတော်တို့လင်မယားနှစ်ယောက်လည်းမျောလင့်မထားပဲစားနေအဝတ်ထည်တွေရှားလာတော့အပြိုကြီးပျော်သွားလိုက်ပြီးတယောက်နဲ့တယောက်သကနာထိုးကြည့်စေရင်လည်းပျော်မစုံမစုံဖြစ်နေပါတယ်ကဲဂျန်နူမင်းကိုပြောရအောင်ပဲကွာပါပါလေးတော်စစစည်စည်အင်း စိုးစိုးစိစိမုံလိုကိုပြောရမှာပြောပါတော့ဒီလိုကွာမင်းမောင်ကြီးအကိုကြီးတွေလောပန်နေရှိတော့ဆမာကြီးစီကိုတစ်ခေါက်တော့တွားကြည့်ပါလားဘာအကြောင်းကိစ္စပါလဲဒီလိုလေကွာမင်းနဲ့လောပန်ကြီးတွေကတွေးတော့မောင်နှမဖွေထားတော့ကိုဆမာကြီးသိရင်မင်းသားဆိုင်ကံကိုလေဘယ် பே တဲ့ကောင်းကောင်းသိမြင်မယ်ချင်းလေကွာမာနေမသိမြင်မယ်ဆမာကြီးကဒောပန်တို့မင်းတို့နဲ့တင့်နေတော့ငါသားတွေဘဘဲပညာသိမြင်ဖို့ပြောရလားပို့ပြီးတော့အသိမြင်မြင်ချင်းလို့ပါကွာ အရိလူနဲ့ဂျာနုလေသူရဲ့ယောက်ျားလှုပ်လိုက်တဲ့အတိုင်းပဲဆိုင်ငန်းကိုခေါ်ပြီးတော့ဆမာကြီးရဲ့တင်ငန်းကိုတွားခဲ့ပါလိုက်။ဟာ၊ကျုပ်သမီးကြီးရဲ့သားကတကယ့်ကိုအတော်ပဲကွ။ဟမ်?ကျုပ်သမီးကြီးရဲ့သားကိုဆမာကြီးလေ့ကျင့်ပေးပြီးတော့ဗပေတက်တက်ကိုမြင့်မြတ်တဲ့စေးပညာတက်ကိုသင်ပေးမယ်ကွ။ဒါပေမဲ့ခက်နေတာကမောက်ဆိုးရဲ့သားဆိုတော့မင်းကြည့်လိုက်ရင်မင်းရဲ့ဖေလို့မောက်ဆိုးလုံးမလား။မောက်ဆိုးမလို့ဘူးသိစရာလည်းမလို့ရှင်ဘူး။ဆမာကြီးပဲလုံးမယ်။ အဲဒီလူပြောလိုက်တော့ဆမာကြီးရဲ့လော်ပန်တော့လည်းရီကြပါရင်ခင်ဟုတ်ပြီဒါကဆမာကြီးလောက်ပါလားဆမာကြီးလှုပ်ချင်တယ်လူဆိုတာစေးပညာကိုအရင်သိနေရတယ်ကွာနော်အဲဒီလူနဲ့ဂျာနုလည်းလော်ပန်ကြီးတွေပြန်ကြမဲ့ရက်ကိုမေးပြီးတော့အိမ်မှာထမင်းတနေလာရောက်တုံးဆောင်မှုသူ့ရဲ့မောင်ကြီးအကိုကြီးတွေလော်ပန်တွေကိုဖိတ် जा ပြီးတော့ပြန်လာခဲ့ပါရင်သူ့ရဲ့ဒါကတော့တငယ်ချင်းတွေနဲ့အတူဆမာကြီးရဲ့တငယ်မှာပဲနေခဲ့ပါတယ် ဘယ်နဲ့လဲကွာအစင်မြင်တယ်မဟုတ်လားကြည်လို့ပြပါလေဒါပေမဲ့ရှင်ပြောခိုင်းလို့ဗပဲအပ်တ်တော့မဟုတ်ဘူးဟင်ဗပဲတဲ့မဟုတ်ဘူးဆိုတော့ဘာတတ်လဲကွာစေးတက်တင်ပေးမယ်တဲ့စေးတက်ကဗပဲအပ်တ်ထက်မြင့်မြတ်တယ်ဆိုပါလားအဲ့ဒါရှင်သားဗပဲလဲမဟုတ်ဘူးစေးတက်လည်းမတင်ဘူးဆမ်ပါကြီးပဲလှုပ်မယ်ပြောလို့ဆမ်ပါကြီးလှုပ်ချင်ရင်စေးတက်အရင်တင်ရတယ်ပြောတယ်။အဲ့ဒါကိုကျောက်မောင်ကြီးတွေကပါရှင်သားဝိုင်းပြောကြရတယ်လी မင်းမောင်ကြီးလောဘန်ကြီးကလည်းစေးတက်ပဲပူပြီးကောင်းတယ်လို့ပြောတာလားဟုတ်ပါရဲ့သူတို့ကလည်းပူကောင်းတယ်ပြောပါတယ်အဲ့ဒီလိုနဲ့간တော်တို့တွေရေခဲတောင်မတော်မိတည့်ရဲ့အလုံးမှာတော့လောဘန်ကြီးကပြောင်းကြမှာဖြစ်ပြီးတကြီး간တော်နဲ့ဂျာနူတို့ကသူတို့ရဲ့အသွေးတောင်ကြီးကိုတွေရောက်ဖားတွေကိုထမင်းတနဲ့ဖိတ်ချွေးခဲ့ပါ යි နောက်နေ့မနက်မှပဲသူတို့တွေပြန်တော့မှဖြစ်တာကြောင့်မိုးချုပ်တော့မှဈာတဲ့ရင်နဲ့ဒိသိဆံဦးချိုအဆွဲတွေအရိုးရှင်းတွေကိုလုံလုံချုံချုံထူပိုးပြီးတော့ဆမာကြီးရဲ့သင်ငန်းကိုပြန်လာနေမှာပဲ okay ။ရော့ဖာတကြီးကိုတော့ကျုပ်တို့တွေအထူးမှားခဲ့ကျင်တာကကျုပ်တို့နောင်နေ့ကိုဆက်ဆက်လာခဲ့မယ်ဆိုတာသိချယုံကြည်ပါလို့ပြောသားတွေကိုလည်းပြောထားပြီ။ပြီးတော့ရှားနေတဲ့မြတ်တော်ဒိဆန်နေရဲ့တရေဥချိုအရိုးရင်ကအစရှားတဲ့မြတ်စွာတင်းစီချားကြပါ။ဒီနေ့ကကျုပ်တို့မှာဝင်နေလာက၆កောင်ပဲပါတယ်လေ။နောင်နေ့တော့၁၀ကျော်လောက် ਨੇ 쌓ခအစပြီးလူတုံးကုန်ဖြစ်စီအားလုံးယူခဲ့ပါမယ်။နောက်တကူရော့ဖာကြီးကတိခါရမုံဆူကြီး ချီခဲတောင်နေဘော်ကกระโดလဲရတဲ့ဆိုတော့တကယ်လို့กระโดကောင်ရှားခဲ့ရင်လေအာပူဘိုက်ကိုချောင်းကူမြင့်ကျော်ပင်မခန့်ပြီးတော့သွားမနေပါနဲ့ကျုပ်တို့လာတဲ့အချိန်ရွာကပဲဆောင်မှာกระโดတကောင်ဆိုရင်ကျုပ်တို့ကစာလားဒစီတိုက်ပေးပါမယ်စာလားဒစီတိုက်ဆိုတော့ရွာတစ်ပိုင်းလုံးအတွက်တမိုးစားတော်ရှားနိုင်မယ်ထင်ပါတယ်ဟိုရော့ဘကြီးတို့စီမှာတော့ຫມုပ်ကြီးနဲ့ခန်းတော်မြင့်တွေအဲမချိဦးတော့ဇုံမွေးနေရှားမယ်လို့ဆမာကြီးကပြောပြီးတော့ကျုပ်တို့ကိုခေါ်လာခဲ့တာပါ အဲဒါဗိမဲ့ကရိုးတို့တောင်စိတ်တို့ဘွန်သေးကြီးတို့အဲတောဒိတ်ဆန်ဥကြုံတွေနဲ့ဒါတွေနဲ့စာပြီဆိုတော့ဆေးမြေဆေးဦးတွေကဈေးနေပါလေဗျ။ဘိုလ်ရွှော်သူရွာသားတွေရှားကြတာလဲမပြောပါတော့ပါဘူး။ဒီတော့ရောက်ဖကြီးကတောဒိတ်ဆန်နေရဲ့တရီတွေကိုဥကြုံအဆွဲတီးကြီးဒါတွေကိုရှားနိုင်တဲ့လောက်ဆော်ပြီးတော့ဆူထားပြီပါ။အကြီးကြီးတဲ့အချက်ကတော့ကြုတ်ဒီစကားတွေမှားသွားတယ်ဆိုတာဆမာကြီးရဲ့နှာကိုလုံးဝမပေါက်ချားပါစေနဲ့။တူတူတိတိချိန်ပြီးတော့လှုပ်ထားကြပါ။ သမားကြီးကတိတ်ဆိတ်နေကိုတက်တာဖြစ်တာတော့လက်မခံဘူးဗျဒါရောအထူမာခဲ့မယ်နော်စိတ်ချပါရော့ပါကြီးဟာသမားကြီးလုံးဝမသိစေရဘူးဒီကိစ္စကိုကျုံနဲ့ကျုပ်ရက်တပဲ့မောက်ဆိုးတွေကလွဲပြီးတော့ဘယ်သူကမှအသိမပေးဘူးစိတ်ချနောက်နဲ့ဒီချင်းကိုပဲရော့ပါကြီးတွေကကျူတူစီကိုအရောက်လာခဲ့ကျူတူတရွာလုံးရော့ပါကြီးတို့ကိုညောင်းနေကြမယ်ဟုတ်ပြီလားစိတ်ချပါဗျာရာဒီဦးတို့တာယာပြီးဆိုရင်ဒီတဲ့ကိုစောစောလာခဲ့ပါမယ် ဆိတ်ကြလက်ကြတာပစ္စည်းတွေရအောင်ရှာထားကြပါအရင်တော့မှာတော့စိတ်တွေရားသမျှကိုလုံလုံကျုံကျုံထုတ်ပို့ပြီးတော့ငွေကောင်းချကြရင်ရောင်းမှာပဲစာမကြီးရဲ့သင်ကန်းကိုပြန်သွားကြပါယေဂျာနူမပြောတာမှားလားအခုနင်းရဲ့တွေးတော့အကူတော်တွေကမအားတို့ပြခဲ့ဖမ်းဆီးလို့ရတဲ့กระโรงပေါင်းတွေတော်ဒရိုက်စံနေနဲ့စားပြီးနင်းတို့ဥတွေအမြတ်တွေကအလက်ကားပဲတဲ့အလက်ကားတော့ဟုတ်မလားရှင့် ဟုတ်အပွင့်တွေကလေသူစိတ်နဲ့သူတော့ဒီနှစ်ပဲရလိုက်ကြအေးနေဟာဒါဗိမ့်မဲ့กระโดတကောင်ရောင်းလာတစည်းတိုက်စားပြိမယ်တဲ့နင့်ကိုကြီးကပြောတော့တယ်လीမပြောခြင်းတာကစာမကြီးရှာခိုင်းတဲ့အသေးပွင့်နေတော်ဒရိဆိုင်ရဲ့တရေအယိုးရှင်တွေကဘေဟာကပို့ပြီးအဖို့တန်လဲဆိုတာနင်းသိထားဖို့ပြောနေတာနင်းရကိုကြီးမှာခဲ့တလို့နော်ဒီကိစ္စဘွတ်မှအတိပေးလို့မဖြစ်ဘူးကြားလား တိပါရတဲ့တော်လောပန်းအကူကြီးတွေကကြောက်ရွံ့နေမှားသွားကြတာပဲမသိပဲနေမလားအင်းအထူးသဖြင့်တော့ဟိုပြုံမလူလေးတွေအဖေတို့တွေမသိဖို့အရေးကြီးတယ်ကောဒီကောင်တွေကတို့ကိုတို့ဆမာကြီးရဲ့အနေဝါဒီကပွဲကန်တာတော့ဒီကိစ္စကိုဒီကောင်တွေတည်သွလို့ကတော့ဆမာကြီးရဲ့နားကိုချက်ချင်းပေါက်မှာပဲအကူဆမာကြီးကဆေးပညာသင်မိမယ်ဆိုတော့မင်းသားရဲ့ရှိလေစကားကိုကြည့်ပြောကြလေချင်းချင်းရန်ဖြစ်ရင်ငေချိုးငေနာဖောတတ်တယ်ကွာတကြေးခံတော့ကော သမားကြီးကိုနိုင်ွယ်ပိုင်ွယ်ပေါ်လာပြီးဖြစ်ပြီးအပြိုကြီးပျော်လို့စိတ်ထဲမှာရှိသမျှစကားတွေကိုအကုန်ပြောပြပါလေ။ဒီလိုနဲ့ရာဇီဦးရုလည်းတာယာလာပြီးတကြီးနဲ့အဖွဲသားတွေကရေခဲတောင်ပေါ်တက်ပြီးတော့ကြိုးလိုက်ဖို့ဆိုင်းမြင်ခဲ့ပါ යි ။နေ့စည်နေ့တိုင်းတောင်းနေကြဖြစ်တာကြောင့်သူတို့အတွက်ကတော့ရေခဲတောင်ပေါ်တက်ရတာဘာခက်ခဲမှမရှိပါဘူး။ခါတိုင်းနေ့ဒီလိုပဲစကန်းဆောက်ခြင်း၊ဂျင်းနာခြင်း၊နေလေတာစားခြင်း၊ခရီးဆက်ထွက်ခြင်းဒါတွေကလောလောလောဆယ်ဖြစ်ခဲ့ပါ යි ။ မြေအောင်ဖျံထောင်းနေတဲ့ရေခဲတောင်ရဲ့အရှိချမ်းကိုဏီကထိုးလိုက်တဲ့အခါမှာတော့ဏီအောင်နဲ့ရေခဲအငွိသက်တွေကရောရှက်ပြီးတက်တန့်လေးတွေပြစ်ပေါ်လာခဲ့ပါ යි ။တကြီးကံတော်နဲ့ပါလီယာတို့လည်းဝုံမိုးတောင်ဆောင်ဘက်ကိုထွက်လာတဲ့ချိန်မှာတော့လော်လုံနဲ့နော်ထူတို့ကငှက်ရဲတောင်ဘက်ကိုတက်သွားကြပါ යි ။တကြီးကံတော်နဲ့ပါလီယာတို့ကတော့ကြောက်ဆောင်သားတို့အရှောင်းမှပဲနေဝင်းကအရှိဘက်ကနေရေခဲတောင်ရဲ့ထိပ်ကိုကျော်တက်လာပြီးတော့ချမ်းရင်းနေကြတဲ့ရေခဲငှက်တွေက ကြောက်ဆောင်ကြောက်တုံးတွေဂျာခါထွက်လာပြီးနေပူစာလှုံနေကြပါတယ်ဒီလိုနဲ့간တော်တို့ဆီယားတဘယ်နှစ်ယောက်လည်းတောင်ကလက်တစ်ခုတည်းမှာရှိတဲ့ရိကဲမုန်ချင်းတစ်ခုကိုယောက်လာပြီးရိကဲမုန်ပွေနေကဂရိုးကောင်ကြိုက်တဲ့အစာတောက်ဖြစ်တာကြောင့်ရိကဲမုန်ချင်းင်းမှာဂရိုးကောင်တွေများယောက်လာမလားလို့အကဲခတ်ပြီးတော့ကြည့်ကြပါတယ်ရိကဲမုန်တွေကအပွင့်လဲမပြက်နင်းချထားတဲ့ချီအားလည်းမတွေ့တာကြောင့်စားတော့တဲ့အစားနာကိုလည်းမတွေ့တာကြောင့်ဒီမုန်သိနာပါတော့ဂရိုးကောင်တွေမရှိတာထင်ကြသွားပြီး နောက်ရေခဲတောင်ဆောင်တနည်းအားကိုထွက်လာခဲ့ပါရင်အချိန်ကတော့နေမိုးတန်းစားပြုတ်နေပြီးနေရောင်ကရေခဲတောင်ပေါ်မှာပူနေစွာနဲ့ဖြန့်ကျက်နေတော့မှနောက်နေမင်းမကတော့အလင်းရောင်ကပုံပုံအားကောင်းလာပြီးမှိုင်းပြနေတဲ့ကြောက်ဆောင်ကြောက်တုံးလေးပေါ်မှာစောစောစီစီနေရောင်ကြီးကထိုးကျလို့တကြီးကံတော်တို့ကရိုးလိုက်တဲ့အခွဲလေးစောစောပဲကရိုးချထွက်ခဲ့ပါရင်အဲ့ဒီလိုနဲ့နေမိုးတဲ့အချိန်လောက်မှာတော့နေရင်းကကျလာပြီးနေလုံးနေနည်းတွေကတဝီဝီအော်မြီလို့ ဒီထဲမှာလွင့်ပါလာကြပါတယ်။နေောင်ကြီးကလည်းရုတ်တရက်ပျောက်ရဲသွားပြီးနှင်းမောင်တို့ကြီးကတိတ်တဲလာခဲ့ပါလိမ့်။နှင်းမောင်နိုင်ကြပြီဆိုတော့သူတို့တွေရဲ့အထိတ်ကြုံရချက်ချင်းပဲတိလိုက်ပါလာတယ်။ဒါကြောင့်စကမ်းရှိတဲ့ဘက်ကိုခြေဦးကိုတော့ခမန်းကနားလှည့်ပြီးတော့ပြန်ပြီးတော့ပြေးဆင်းလာပါလိမ့်။ဒါပေမဲ့မတည့်ရဲလို့တော့မရလောက်အောင်လီကပြင်းထန်လာပြီးမတည့်ရဲတိုင်းမှာတော့ဆံချက်ပြတ်သွားပြီးအလေးလေးပြိုပြိုဖြစ်သွားပါလိမ့်။အဝင်းမြင့်ဝင်ကလည်းရုတ်တရက်ပဲလင်းငားလန်ကုန်တော့မမြင်ရဖြစ်သွားပါလိမ့်။ မိနဲ့ပိုင်းတင်းမှာပဲအမောင်တို့ကြီးကကြာလာပြီးတော့နေနဲ့တအားလွှင့်ပါလေနှင်းလုံးနှင်းခဲတွေကမျက်နှာကိုလာပြီးတော့ရိုက်ခက်သွားတာကြောင့်ဒီကလည်းပြင်းလွန်ပြီးချိန်ဆက်လို့နေခဲ့ပါ යි သူတို့နှစ်ယောက်လည်းတယောက်လက်ကိုတယောက်ဆွဲလို့တယောက်လဲရင်တယောက်ကဖိမှပြီးစကန်းရှိရာဘက်ကိုမှမ်းပြီးတော့ပြေးလာပါ යි ဒီတော့မှပဲနောက်ဖက်ကညီးတဲ့မြီးတဲ့နဲ့ပြေးလာနေတဲ့အတန်းကိုကြားတာကြောင့်နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ဘလုံးမရှောင်းနေကြီးမရလိုက်ပဲ စေကောင်တဲ့မနေတဲ့ဝင်ယောက်ကြီးကသူတို့နှစ်ယောက်ကိုဝင်ပြီးတော့တိုက်သွားပါရင်တကြီးကံတော်နဲ့ပါလီယာတို့လည်းစကန်းကိုပြែရောက်လာပြီး나ရီဝက်လောက်ကြာတော့မှလော်လုံနဲ့နော်ထူတို့ကစကန်းကိုရောက်လာခဲ့ပါရင်အဲဒီလူနဲ့မိုးလင်းတဲ့အခါမှာတော့နှင်းမုံနိုင်ကြီးကဆဲသွားပြီးတကြီးကံတော်တို့နဲ့အဖွဲ့လည်းကြိုးလိုက်ဖို့အတွက်မနေခင်းမှာစကန်းကတစ်ခါထွက်ခဲ့ပြန်ပါလေရပိုင်းတွင်မှာတော့မိုးကရွာသွားပြီးနှင်းမုံနိုင်ကတိုက်သွားခြင်းနဲ့ကြောင်ရာသေးဦးရုကအသားရကြီးတာယာနေပြီးတော့ မူပေါ်မှာတော့နှိမ့်ဟိတ်မိုးရိပ်ဆိုလို့တဖယ်တဆကူတော်မမြင်ရပါဘူးဒီလိုနဲ့တံမွေးတို့ရဲ့ရေခဲပြင်းပေါ်မှာရွှေလျားလောက်ရှောင်းနေတဲ့กระโดးတกองကို간တော်နဲ့ပါဠိယားတို့ကမြင်နေကြပါတယ်သူတို့နှစ်ယောက်လည်း၄တိုင်နှုံးကိုပထမသတိထားပြီးတော့၄ယောက်ကိုရောက်ဖို့အတွက်ကုံုံကွားကွားနဲ့မပြေးတော့တမယ်လာလိုက်ပါရင်กระโดးကိုပြစ်လိုက်တဲ့အခါမှာတော့မြားတံဖြတ်သွားတဲ့လီချောကိုလည်းစိတ်အချင်းနဲ့မှန်းကြည့်ပါတယ်ဒီဆံဖြစ်ပြီး၄တိုင်နှုံးကပြင်းနေမယ်ဆိုတော့ မြောက်စုတဟမ်းမှာတုတ်လင်းထားတဲ့အစိမ်းမြောင်းတွေကနေပြည်တော်ရဲ့တိုက်စားမှုတွေကြောင့်ယော်ပါသွားပြီးအစိမ်းရဲ့မူလာအာနီတင်ကယော်တော်နိုင်ပါလေ။နှစ်ယောက်စလုံးလည်းကရိုးကောင်နဲ့မြာဒကန်နီနီကိုယောက်လာကြပြီးကရိုးကောင်ကလည်းပြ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 မြင်းလေးရပါလေ။ကရိုးကောင်ကတော့နှစ်ပီကြော်လောက်မြင့်မီကုလုံရဲ့ရှိကသုံးပီကြော်မယ်လို့ထင်ရပါလေ။ကြော်ကောင်ကတော့မိခိုးရောက်အမွေးနဲ့ရင်မတ်မှာဖြုတ်ခွဲရှိပြီးမေယူရဲ့အောက်ကိုထိုးထွက်နေတဲ့အစွဲနှစ်ချောင်းကကရိုးထီးဖြစ်တဲ့အချိန်တက်တည်ခန်နေခဲ့ပါလေ။ ရင်းညိုမှာမြားကိုသွင်းလိုက်ပြီးနှစ်ယောက်စလုံးကမျက်ရည်မျက်ချည်နဲ့စကားပြောလို့မြားရဲ့တကန်းကိုတိုးကဲ့သွာကြပြီးဒီလိုမှပဲတရဲတကောင်ရဲ့အတန်းကြောင့်မိဇန်တစ်ခုကိုမလျော်လင့်မဲ့ကြလိုက်ပါရင်တံမွင်ဆားနေတဲ့ကရိုးကအထိတ်တလန့်မဲ့ခေါင်းတောင်ကြည့်လိုက်ပြီးနေရွက်ကိုထောင်လို့ပဝင်းချင်းကိုကြည့်ကန်းတောက်မောက်ထိပ်ပက်ပြီးတော့ကြည့်လိုက်ပါရင်ဒီလိုမှပဲသူ့တဲ့ကိုယ်လုံးကိုယ်တဲ့ကြည့်တဲ့ကရိုးတကောင်ကပန်းချုံတွေကနေဘွားကနေပေါ်လာခဲ့ပါရင်စိုးစိုးကပန်းမွင်ဆားနေတဲ့ကရိုးထီးလေ ချက်ချင်းထွက်ပြေးသွားပြီးတော့နောက်ကရောက်လာတဲ့ဂရိုးကောင်ကအသံမျိုးမျိုးပြေးပြီးထွက်ပြေးသွားတဲ့ဂရိုးအောင်နောက်ကိုပြေးပြီးတော့လိုက်သွားပါရင်ရာကားစိမွနေတဲ့ဂရိုးမကနောက်ကလူသားနှစ်ယောက်ပါလာတာကိုဒရိထာမိပုံမရပါဘူးရေခဲတောင်ဆောက်တနည်းရမှာတော့ကြောက်ဆောင်ကြောက်ဖြားရင်တစ်ခုမှဂရိုးမကဂရိုးထီးရဲ့အမိကိုဖမ်းပြီးတော့ဆုံးမိသွားပါတယ်အရှင်အဟုန်နဲ့ပြင်းနေကြတဲ့အထီးမကောင်လုံးရဲ့ခြေဆုံကရုတ်ချိပဲရက်တန့်သွားပါရင်ပြေးလို့မလွတ်တဲ့ဂရိုးထီးလဲညဉ့်ညို့တန်နေတူတော့ ချီလီချောင်းကိုစုံရက်ပေးထားပါရဲ့။တကြီးကံတော်နဲ့ပါလီယာတို့ကအခွင့်အရေးကိုလက်လွတ်မခံနိုင်မဲစကကမိုင်းများငိမ့်တက်နေတဲ့ဂရုတိရဲ့အခွင့်အရေးမျိုးကိုနောက်ထပ်တစ်ချိန်ဘယ်လုံးမှမရနိုင်ပါဘူး။ဒါကြောင့်မဲမြားကိုချိန်ရွယ်ပြီးတော့ဗျံညိုလွတ်လိုက်ပါရဲ့။မြားစိတ်ထမိတဲ့ဂရုတိကအထိတ်တလန့်ထခုန်အော်ဟစ်လိုက်ပြီးချက်ချင်းပဲကစုံပေါက်ပြီးထွက်ပြေးသွားပါရဲ့။ဂရုမလည်းလန့်ပြတ်ပြီးတော့တူယူဘက်ကိုပဲထွက်ပြေးသွားခဲ့ပါရဲ့။ဂရုတိကရေကဲတောင်းရဲ့နေလျှော်တိုင်းမှာအောက်ဖက်ကိုဆင်းပြေးသွားပြီးတော့ ပဝင်ရှင်တခွင်တစ်ပြင်းလုံးကရေခဲတွေဖုံးလွှမ်းတဲ့နှင်းလွင့်မြေကြီးဖြစ်နေပြီးဂရိုးကောင်စင်မြေသွားတော့ကောမျက်စိတဆုံးမြင်နေရပါတယ်။သူတို့နှစ်ယောက်လည်းချက်ချင်းပဲဝင်းဒီရီပြားနှစ်ချပ်ကိုခိုင်ခိုင်ပက်ပြီးတော့ရေခဲတောင်ရဲ့အဆောင်တိုင်းမှာဖင်ထန်ရဲ့ရှောရှာလိုက်ပါ යි ။ဒရိုတီပြီအာကိုဖျက်ဆီးဖို့အတွက်အခွင့်အရေးကတော့သူတို့တွေတည်ရိတ်ရှိရင်အေးတကြီးဖြစ်နေခဲ့ပါ යි ။နောက်နှဖက်မှလည်းဒီဒူဒတ်နေကိုကြားနေရပြီးတော့ကိုကိုရှိကိုမကိုင်းမိစေဖို့နှစ်ယောက်စလုံးကသတိထားနေပါ යි ။ အဲဒီလိုဆင်းလာနေစဉ်အချိန်တွင်မှာပဲသူတို့ရဲ့မြင်တွင်တွေကဂရုတိကချုပ်နှော်တဲ့ခုရဲ့အခွဲမှာပျောက်ွယ်သွားခဲ့ပါ යි ။ရှီခဲတောင်အောင်ကိုရောက်လာကြပြီးဖြစ်တာကြောင့်ချုပ်မုတ်တွေကလည်းထူထက်လာပြီးသူတို့နှစ်ယောက်လည်းကိုယ်ချင်းတက်ပြီးတော့ဂရုကဝင်သွားတဲ့ချုပ်နှော်ရဲ့အလုံရှီခဲပြင်းကိုလှမ်းပြီးတော့ជីလိုက်ပါပဲ။ရှီခဲပြင်းမှာမမြင်ရတာကြောင့်ဂရုတိကတက်တော်ရစ်ကိုဝင်ပြီးပြေးသွားတာထေချာသွားခဲ့ပါ යි ။သူတို့နှစ်ယောက်လည်းဂရုတိဝင်ပြေးသွားတဲ့ချုပ်နှော်နဲ့တက်တော်ဆာကိုပြေးပြီးတော့လိုက်လာပါတယ်။ရှီခဲလူမျိုးတွေက တက်တော့ဆကိုရောက်လာပြီးဂရိုးအောင်ဝင်သွားတဲ့တိတော်လေးကခွေးရတအုပ်ကအချိတ်တလက်နဲ့ online ရတဲ့အံလဲကြားရပါ යි ခွေးရသုံးလေးကောင်ကတော့ဂရိုးနန့်ကိုရယူပြီးဂျင်းချင်းရိုင်ရိုင်နဲ့အောင်းအန်နေကြပါရင်အငဲနကောင်ကတော့မူးမေ့ပြီးတော့တုံလုံးပလက်တောင်ဖြစ်သွားပါတယ်ညဉ့်တန်တဲကိုတော့မနေနာထောင်ယူရပြီးတော့များသေးသိမ့်မီမွန်းထူလာတဲ့ဂရိုးကောင်ကခွေးရအုပ်ကောင်တော်ဝန်တက်ပြီးတော့ပြေးသွားပုံရပါတယ်တိတော်ရဲ့အလုံးမှာတော့ဂရိုးကောင်ကရေခဲပြင်းပေါ်မှာတုံတုံချီချီနဲ့ယိုင်ထိုးနေတာကိုမြင်ရပါ යි သာကုံမြင်တော့မှပဲ간တော်နဲ့ပါလီယာတို့လည်းစိတ်ချလက်ချအမောပြေနိုင်ခဲ့ပါ යි ။ဂရုကောင်ကမကြမီမာတော့ရိုင်းလဲသွားပြီးသူတို့နှစ်ယောက်ကတော့တွားပြီးတော့ကြောက်ရွံ့ပေရှိပါ යි ။တကြီး간တော်တို့ကတော့ရယ်ရွှဲရွှဲရဲ့အကျိုးဆောင်ဖွဲကရိကဲတောင်မောက်ကဂရုသုံးောင်ရှာလာပြီးအပြော့ကြီးပျော်နေခဲ့ကြပါ යි ။အမှန်ကတော့ဂရုသုံးောင်သာမဟုတ်ဘဲနောက်နှစ်လောပန်းကြီးတို့လာရင်တော့စာနဲ့လူသုံးောင်ပစ္စည်းတွေကိုအရှက်မဲ့လဲလဲလိုရောင်းနိုင်တဲ့ရွှူပြန်လေးကောင် တောင်စိတ်နှကောင်ကိုလည်းသူတို့ရလာခဲ့ပိုင်။ဆမာကြီးရဲ့ဇကားကိုလည်းဖရာစကားလို့မျိုးဝင်မကြခံယူပြီးတော့ဘိုးစဉ်ဘောင်းဆက်တက်တက်လုံးလောက်ကင်စားတော့လာခဲ့တဲ့မောက်ဆိုးအုပ်ကိုဆွ่นလို့လိုက်တဲ့ရွာပြားပိုင်းကအီမွန်နဲ့ထံမာတို့ရဲ့အချောင်းကိုလည်းနှိမ့်ချပြောဆိုလာခဲ့ပိုင်။ဆမာကြီးရဲ့ဇကားစုကဖရာစကားလောက်အမှတ်ပြီးတော့ဘိုးစဉ်ဘောင်းဆက်တက်တက်လုံးဟမ်ငါတို့တွေလောက်ကင်စားတော့ခဲ့တဲ့မောက်ဆိုးအုပ်ကိုတော့ဆွ่นလို့လိုက်ပြီးတဲ့။ဘိုးနှကောင်တော့ကွာနောက်နေ၅ရောက်ဖားကြီးလောပန်းနေလာလို့ တို့ပစ္စည်းတွေ ਲੈ နေတာကိုမြင်မှလေဟင်ငိုမဲမဲနဲ့ငါတို့ကို మి စရာဖြစ်နေမှာတော့ခွာအခုတွေကမြည်အောင်မိသေးဟုတ်ပါထောင်မင်းကြီးဟာဆံမာကြီးပြောလို့တို့တွေရှားောက်ပြီးစုထားတဲ့အပွင့်နေအမြင့်တွေဟင်ကျုပ်တို့ရှားထားတဲ့တော်တိစံပစ္စည်းတွေ ਨੇ စားပြီးဆိုရင်ဘလောက်တံမိုးကြာသွားမယ်ဆိုတာဒီကောင်းတွေကအဲ့ဒီခါမှာသိမှာဗျတို့ရလာတဲ့တိသိစံပစ္စည်းတွေ ਨੇ ဟင်စားအဝတ်တွေကိုဘယ်လိုလဲလို့ရတဲ့တို့ရဲ့ပစ္စည်းတွေကဘလောက်ဖိုးတန်နေဆိုတာ သူတို့တွေသိရင်တော့ကွာတို့ကိုယ်တော့မနာလို့ဖြစ်မလားမသိဘူးကွာစကားတပြျောပြောနဲ့တကြီးကံတော်တို့လည်းအပျော်ကြီးပျော်လာခဲ့ပြီမဲ့ရော်ထိတ်ကိုရောက်ပြီးတောင်ကမူလေးပေါ်မှာဆမာကြီးကလေယဟန်းနဲ့တောင်အောင်ကနေမောင်းထောင်းစုံလေးငါလုံးကိုတော့အလိုလျော့စပားထောင်းပြီးဆံဖို့နေတော်ကိုမြင်လိုက်တော့တန့်တော်ဖြစ်သွားပါ යි ရော်မဘူးစင်မောင်းတဲ့တခါမှမကြားဘူးတဲ့အရာရော်ကမိန်းမတွေကတော့ဆမာကြီးရဲ့လေယဟန်းမောင်းစုံနားမှာဆံပြာစပားရက်နဲ့အပျော်ကြီးပျော်နေကြပါ යි ဒီလေရဟတ်နဲ့စဘာတောင်းစမ်းဖို့ပြုံနေဘယ်ကောက်အောင်မလဲကောင်းမရဲ့နောက်နေ့နောက်ခါဆိုကိုအဝကိုရက်ဝစ်နိုင်မဲ့ရကန်းအတက်ဆိုလားအဲ့ဒါကိုလေဆံမကြီးကလုတ်ပြီးအောင်မယ်တဲ့တော်ဟုတ်ပါတော့အဲ့ဒီရကန်းရက်ဝစ်ဖို့ခြိပင်တွေကိုလဲမျိုးယူလာပြီးစိုက်ပြုံမယ်လို့တို့ဆံမကြီးကပြောတယ်တိဆံမကြီးကလေတကယ်အတက်ပညာဆုံးတာတော့အဲ့ဒါတော့ယွာမဆံမကြီးကိုပုတ်ခက်ပြောတဲ့လူတွေကလဲရှီသေးပါအံ့ရောအံ့ရော မအဲ့နဲ့ကောင်းမရည်ဒီစံပါကြီးကတနေ့တောင်းမင်းကြီးဖြစ်လာမှသိကြတယ်ဒီတော့ညီမမွေးထားတဲ့သမီးတွေကလည်းအချောအလှလေးတွေကြီးဆိုတော့စံပါကြီးတောင်းမင်းဖြစ်ရင်ဆက်တဟဲ့ခွေးပစက်စံမာဆိုတာသူတော်စည်းနဲ့ကောင်းမရည်ငါပြုံးလိုက်ရကလေးမလေးတွေပါအားနာစရာဖြစ်ကုန်မဲဟဲ့တကြီးတို့အဖွဲရောက်လာတဲ့အခါမှာတော့မိမတို့လည်းနှုတ်ဆက်တော်ခဲ့ပါတယ်တကြီးကတော်တို့အဖွဲလည်းဘာပဲပြောပြောစံမာကြီးရဲ့လေရဟန်းနဲ့ဇဘာတောင်းဆက်ဖို့ခိုင်းလာတဲ့ စံရွေးတွေကိုမကြည့်ဘဲမနေနိုင်တာနဲ့လှက်ပက်ပြီးတော့ခြင်းမိပါရင်တကြီးဆံမကြီးဟာကျောက်တူရွာအတွက်တ다가ရေးပင်စားစေးပြန်ခုကျောက်တူမိမ့်မသူတွေမပိမပဲရအောင်လို့တဲ့လေရဟတ်နဲ့သဘာထောင်းဆံဖို့ဆောင်နေလုတ်ပြီးထားပြန်ပြီအဲ့ဒါတကြီးဒီလိုလို့ကြီးကောင်းမေကျုပ်ကဘယ်လိုလုပ်ရမှာလဲဟမ်။နောက်နေ့ညိတို့တရွာလုံးအတွက်စားမပူရအောင်လို့ကျောက်တူကခုပဲကရိုးလိုက်ရကနေပြန်လာတာလေ။ရွာအတွက်စားကိစ္စဘာကြီးကြီးတော့လို့လဲတကြီးဟာ ခုဒီနေ့မှာဆံမကြီးပြောတဲ့အတိုင်းဟိုဥအပွင့်နေနဲ့ຫມိုးကြီးတွေကောက်ထားကြလို့စားရကြပြီပဲစား啊နောက်နဲ့လည်းမပူနင်ကဘာအပူလို့လဲကျုပ်ပူတာမဟုတ်ပါဘူးတရွာလုံးအွဲ့တကြီးအတွက်လဲကောင်းအောင်ပြောတဲ့သဘောပါတော့ဟုတ်ပါပြီနင်ဘာပြောချင်တာလဲပြောကျုပ်ပြောချင်တာကတကြီးလဲတိုင်းပေါက်ပြီပေါက်ပုတ်ကူပဲကျုပ်တို့ရွာမှာဒီလိုဆံမကြီးတယောက်ရှိနေပါတယ်ရကျူးရွာကျူးလဲဆောင်ရွက်နေတယ်အဲ့ဒီတော့ဒီဆံမကြီးကို တောင်မင်းကြီးတို့ခန့်ပေးဖို့တကြီးကနေเจ้าဝင်မင်းစီဥတိုင်းလျှောက်ပါလားကျုတ်တို့ရွာမှာတောင်မင်းကြီးရှိရဆိုမယူမနက်ပွဲလဲကုရွာမှာကုလုလို့ရပြီတကြီးလဲကုကန်ရွာကတောင်မင်းကြီးလောထန်စီသွားပြီလက်ဆောင်ပန်းနာပေးစရာမလိုတော့ဘူးပေါ်တော်ဟမ်ခွေးမလက်စအတတော့နင်းကမယူမနက်ပွဲမှာတကြီးနဲ့တွေ့ကြခြင်းလို့ကိုဟမ်ဟဲ့ကောင်မအမလေးတော်ဇာနုကြရင်ငါပါလာရိုက်နေပါဦးမေတော် ဟဟဟကောင်မရေနင်ကကကြင်မိမေတကြီးကကကြင်အုံးပါဟဲ့ငါညမဂျာနူးကိုနင်ဆွေးမထဲ့ပါနဲ့တော့ကောင်မမိမနေတော့မှဆက်ပြီးနေရင်တော့သူတိတ်ခါကြမှာကိုအတက်သိရနဲ့တကြီးလေညနာချင်းနေမြန်းပြီးတော့ရွှော်သေးကိုလာခဲ့ပါရင်အရင်လုံနေဒီနေ့ကတော့ရာဒီအူဒုကလည်းကောင်းပြီတခုတရွာလုံးညောင်းနေကြတဲ့လောပန်ကြီးတွေကစောစောလေးကရောက်လာကြပါတယ်သူတို့တွေမာထားခဲ့တယ်လို့ပဲဓာတ်အောင်တစ်စဲကျောင်းနဲ့စားအပြင်တော့လူတုံးကုန်ပစ္စည်းတွေလည်းပါလာခဲ့ပါ သူတို့ကတကြီးကံတော်ရဲ့မိန်းမနဲ့သိသောမောင်ကြီးနှမဖွေထားတာကြောင့်ပါလာသမယကုံပစ္စည်းတွေကိုတော့ဆမာကြီးရဲ့တင်ငန်းမှာမထားတော့ဘဲတကြီးရဲ့ရှေ့မှာပဲစုပုံထားကြပါတယ်။ဒါတွေကိုတော့ဆမာကြီးတင်ငန်းရှိတဲ့တရားထည့်ရဲ့ချောင်းတစ်ဖက်မှာထားလိုက်ပြီးဆောင်းနဲ့တကွာပါလာတဲ့ပစ္စည်းတွေကိုတော့လဲလေခဲကြပါ යි ။ဒါပေမဲ့ဆမာကြီးစုဆောင်ထားခဲ့တဲ့ဥတွေအမြင့်တွေအပွင့်တွေကိုတော့မနီကာနဲ့ဆိုင်သုံးမုံတဘုံအောင်ဈေးမပေးတော့ပါဘူး။သူတို့တွေဈေးပေးတဲ့အရာတွေကတော့ ကတော့အိနဲ့တရိษံအရေးတွေအဆွဲတွေအယိုတည်ကျတွေပဲဖြစ်ခဲ့ပါ යි ဒီခါမှာမုတ်ဆိုးတွေကတော်တရိษံတွေကိုတတ်ဖြက်လျှောက်ပဲဆူဆောင်းထားမယ့်အစားဆမာကြီးပြောတဲ့ဥရိအမြင့်တွေအရွက်တွေကိုအမြောင်များဆူဆောင်းထားမိတဲ့သူတွေက간တော်တွေရဲ့အဖွဲကိုအားကြတယ်လို့မှနေကပေးတယ်လို့ဒီနေ့မှာဆမာကြီးပြောတဲ့ဥရိအပွင့်တွေကိုဒေါပန်းတွေကဈေးနေပေးကြတဲ့ခါမှာတော့မကြည်မနဲ့ဖြစ်ကြပြန်ပါ යි ဒေါပန်းကြီးတွေကတရိษံတုံးတဲ့ပြည်စည်းတွေနဲ့စားရင်တော့ဥရိအမြင့်တွေအပွင့်တွေက ဟုတ်ဘမ်းမှာလဲဈေးမရှိတော့တဲ့အချိန်ပြောထားခဲ့ပါရင်ဒီခါမှာတော့တရွာလုံးမှာရှိတဲ့ရွာသားတွေကတရိဆန်တက်ဖြတ်တဲ့အလှုပ်တွေကိုသူ့ထက်ငါအုပ်အပြိုင်လှုပ်လာကြပြီးဂျာဒီဦးတို့ကတော့မနစ်ကလုံးမတားရတာကြောင့်ဂရိုးပြစ်ဖို့ရေခဲတောင်းဖို့ကိုလည်းတွားပြီးတော့မတည့်ရဲကြပါဘူးဒီခါမှာတော့တကြီးနယ်အဖွဲကရွာနာပဝဲညင်းမှရှိတဲ့ဂျာသမျာတရိဆန်ကိုတက်ဖြတ်ပြီးအရေးကုံခွာခြင်းအဆွဲဥကျိုအယိုးတွေတကြီးယူခြင်းတွေကိုလှုပ်ပြီးတော့အမှန်ကတော့တကြီးတို့အဖွဲသားမဟုတ်ပဲ ဆမာကြီးရဲ့တပည့်ကိုခဏတည်းအင်မော်နဲ့ထမာတို့ကိုလေမုတ်ဆိုးအုပ်ကိုပြန်လုပ်ပြီးတော့ဒေါပန်းကြီးကိုရောက်လာရင်တော့စားနဲ့တကွာလူသုံးစုံပစ္စည်းလေးကိုများများလဲလို့ရအောင်ဆိုပြီးသားကောင်တတ်တဲ့အလုပ်ကိုပဲပြန်ပြီးတော့လုံနေခဲ့ပါ යි ဒီเจ้าကြီးကဆမာကြီးရဲ့နားကိုပေါကြာထားတဲ့အခါမှာတော့ဆမာကြီးကအင်မော်နဲ့ထမာတို့ကိုဒါမဟုတ်ပဲတရအောင်မှရှိတဲ့လူတွေကိုသားကောင်တတ်တဲ့အလုပ်ကိုမလုံကြဖို့စော်ဩပြောခိုင်းခဲ့ပါ යි ဒီလိုသားကောင်ကိုလိုက်ပြီးတတ်နေရင်တော့တောစီးတောင်စီးပေါက်ပြီး တရွာလုံးကဒုက္ခရောက်မယ်လို့လဲပြောရပါ යි ။ဒါပေမဲ့လောပန်ကြီးတို့ဈေးမှာတိရိစ္ဆာန်ကရတဲ့ပစ္စည်းတွေကဈေးကောင်းရတာကိုမျက်မြင်ကိုယ်တွေဖြစ်ခဲ့ကြကြအောင်တိရိစ္ဆာန်တွေကိုမတက်ကြဖို့ပြောမရတော့ပဲ။တရွာလုံးမှာရှိတဲ့ယောက်ျားတွေကမိုးလင်းတာနဲ့ဘဲတော်ဘဲတောင်းမှာဘဲသားကောင်းရနိုင်မယ်ဆိုတော့ကိုပဲအရင်ဆုံးတွေးတောလို့နေခဲ့ပါ යි ။ญาติဦးတို့ကတသားရရမရှိပဲအမဲဆူတိုင်းနေတာကြောင့်သူတို့ခွာယူထားတဲ့တိရိစ္ဆာန်အသားရည်တွေကမချောက်ပဲနှံစုံနေပြီးတော့ကျော်ပြင်းမှာပြစ်ထားတဲ့ ကြာသာကြက်တိသားတွေတောခွေးမြခွေးခွေးသားတွေတို့ကလည်းပုတ်ပနန်းစော်လာပြီးတရွာလုံးကတော့ရှင်းတတော်တော်ဖြစ်လာခဲ့ပိုင်မျိုးလုံးကြီးရဲ့ရဲ့နဲ့ကိုပိုင်စင်းစင်းနဲ့ရှင်းကောင်းนี่ကရွာသားတွေပြစ်ထားကြတဲ့အသားပုတ်တည့်ရဲ့ဘောမှာအုံခဲနေကြပြီးအိမ်ရင်းအိမ်မြဲခြံစည်းရိုးတွေမှာလည်းတင်ပြီးတော့လန်ထားကြတဲ့တရေတွေပေါ်မှာအုံခဲလို့လာခဲ့ပိုင်အဲဒီကနေတဆင့်ရောသူရွာသားတွေစုံပြတဲ့မဆင်စီကိုရောက်သွားပြီးတင်းတန်းကလေးရှိကြတဲ့ရင်မာရိုင်းတွေကလူတွေမဆင်စုံးမှုတွေအဝေးလှန်လိုက်တာနဲ့ ကြွာအပေါက်ဒီကိုဝိုင်းဝုံပြီးတော့ယောက်လာပါရင်အဲဒီလိုပဲဂျွာသားတွေပြစ်ကြတဲ့အသားပုံနှတ်နေကိုဘယ်ကဘလို့အနမ်းရပြီးတော့ယောက်လာတယ်မသိတဲ့တော်ကြီးစင်မွန်ပယောဆိတ်တီလေတင်းတန်းကလေးတက်ချီပြီးတော့ဂျွာပြင်းမာရှိတဲ့ပုပ်ဝနေတဲ့အသားတွေကိုလာရောက်စားတော့ကြပါရင်အဲဒီပယောဆိတ်တီကတော့စင်ဂိုကယင်တော်ဆင်းတွေကရုတ်တရက်မှုံထူတွားတဲ့တာကြောင့်စင်မွန်ပယောလို့ခေါ်ကြပါရင်ညချင်းညချင်းပဲယောက်လာကြတဲ့ပယောဆိတ်တွေကဂျွာပြင်းမာအသားတွေကုန်သွားတဲ့အခါမှာတော့ဂျွာထဲမှာအနမ်းရပြီး ကျက်ကိုခြီလာကြပါတယ်။တယင်းနဲ့ရတဲ့အိမ်တိုင်းကိုချစ်တက်ပြီးတယေတွေကိုမဆားရမိမှာတော့လူတွေအိတ်ကြတဲ့အခါမှာလူတွေကိုလဲအလှုံမပေးပဲကိုက်ကြပြန်ပါတယ်။ဒီခါမှာတော့တယော်လုံးကအိုးအိုးကြိုကြိုဖြစ်သွားပြီးပယောဆိတ်ကြီးတွေကတက်လုံးမကုန်ဖြစ်လာတဲ့နောက်မှာတော့ဂျင်နွေးတွေချူပြီးပယောဆိတ်ကိုယဉ်ရင်းပူလောင်းပြီးတော့တက်ရပါတယ်။ပယောဆိတ်ကြီးကတည်တဲ့ကောင်းကတည်ပြီးမတည်တဲ့ကောင်းတွေကအိမ်တိုင်းကိုဖက်ပြီးတော့တက်လာပြီးအရာနီယာကောင်းတွေစောင်းတွေရဲ့ခြေထဲမှာဝင်ပြီးတော့အုံဖွဲ့လာကြပါ ဘွေဆိတ်တွေ깟တာကြောင့်ခလင်းကိုတန်လူကြီးတွေကရှင်းရင်းလောင်းလို့နေရောင်းညပါဘွေဆိတ်တက်နေကြတဲ့အတန်းကြီးကတရွာလုံးမှာညံစီလို့နေခဲ့ပြီးနေမနာညမဲအရာဖြစ်လာခဲ့ပါ။ဒါနဲ့မပြီးသေးဘဲဘေကားနဲ့ဘလို့ယောက်လာမှမသိတဲ့လက်ညိုးလောက်ရှိတဲ့အကောင်ကြီးတွေဆိုတော့ပဒုံးထထောင်ကြီးတဲ့တော်ကြီးပြာနေတန်ကြီးကလည်းဂျော်တွေကိုတိုင်တန်းချပြီးတော့ဝင်လာကြပါ။ဒီခါမှာတော့လူတွေလည်းညီစီအောင်ရှေ့ဖြစ်လာပြီးတော့ပြာနေတန်ခေါင်းဆိုတာကတော့တခြားပြားတွေလိုပဲ ပန်းဆို့ယူပြီးပြားရည်တဲအိမ်ဖွဲကြတဲ့ပြားမဟုတ်ဘဲတာစာကျူကြတဲ့ပြားတစ်မျိုးပါအစိပ်ပြင်းတာကလည်းအဲ့ဒီပြားတကောင်အတုတ်ခံရရင်တော့နွားမနဲ့မှတကောင်တော့ဘိုင်းကနေလဲကျလာတဲ့အစိပ်ပြင်းပြားမျိုးပါကြွားသားတွေလည်းမြေပြင်ကလာတဲ့ပရက်ဆိတ်တွေကိုရှင်နွေးဘူးလောင်းတက်ရပေမဲ့လေတွေကလာတဲ့ပြားအုပ်ကိုတော့ရှင်နွေးဘူးနဲ့လောင်းလို့တက်လို့မရတော့ပါဘူးဒီခါမှာမိတို့မိရှို့တွေထုံညိပြီးပြားအောင်းတွေကိုမိရှို့တက်ရပါတယ်ပြားအောင်းတွေကိုမိရှို့တက်ရင်တဲတချို့အိမ်တွေကဘီးရင်မှာလောင်းသွားပါတယ် မိမြိုက်ခံရပြီးဒေါသကြီးလာတဲ့ပြားကောင်းကအိမ်မော်အိမ်မင်းမှာလှမ်းထားကြတဲ့တရေစိုးတွေကိုအောင်ဖွဲကိုက်ခဲဆားတော့ပြီးလူတွေကိုလည်းထိုးထောက်လာခဲ့ပါရင်နောက်မှတော့လူတွေကိုယ်တော်မဟုတ်ပဲလှုပ်လှျာရှားရှားမြင်နေများအိမ်မွေးတိရစ္ဆာန်ခွေးရီကြောင်တွေကိုလည်းထိုးထောက်လာပြီးတော့တရွာလုံးကတော့ညရောညပါခွေးဥတန်ကြလင်းငုံတန်လူကြီးတွေရဲ့အော်ဟစ်ပြေးလွှားတန်နေတဲ့ငရေပွက်တလို့တော်တော်ညံခဲ့ပါရင်အေးနောက်တော့ကွာတင်းတန်းချပြီးတော့ရွာထဲဝင်လာတဲ့ အဲ့ဒီပြားကောင်းကြီးရဲ့တုံမှုတန်းကိုမခံနိုင်လို့အဘတို့တရွာလုံးလဲယွာပြက်ပြီးတော့ပြောင်းပြေးခဲ့ရတယ်ကွ။အော်ဒါဆိုအခုအဲ့ဒီယွာကအဘတို့ရဲ့ဇာတိယွာမဟုတ်ဘူးပေါ့။မဟုတ်ဘူးကွ။အဘတို့ရဲ့မူလယွာတဟုကတောင်ပေါ်ပို့ကြပြီးတော့ဟိုးအဝေးကြီးမှာ။ဒါနဲ့အဘအဘပြောတဲ့အဲ့ဒီဆံမာဆိုတဲ့ပုဂ္ဂိုလ်ကြီးကရောအခုဒီအဘတို့ယွာမှာရှိနေ ਉ မှာပေါ့နော်။ဟေးဆံမာကြီးရှိမရှိဆိုတာတော့ အဖာလည်းမတီးဘူးကွ။ဒီရောက်တော့အဖကဆမာကြီးစိမအတင်းယူခဲ့တဲ့ဈေးပညာလေးမတောက်တခောင်းနဲ့ဈေးစရာလှော်စားလာခဲ့တာ။အခုဆိုရင်အသက်60ကျော်ပြီကွ။ဟုတ်ရပါဗျာ။ဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူဖိုးကျော်ရေးသားထားတဲ့ဟင်းမော်နာကလာသူဆိုတဲ့ဇလန်းကိုနားဆင်ကြရတာဖြစ်ပါပါတယ်။ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံပြီးတော့ စီပါလက်လာပါများဒီေလားတူတဲကြပါစေဗျာ